မင်္ဂလာပါရှင်ကျွန်မတီကာပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းအရာကတော့ပြည်내နဲ့တိုင်းနယ်အလိုက်အချိန်ကာမဟုတ်မိုးရွာသွန်းနိုင်မဲ့အခြေအနေတွေဖြစ်ပေါ်မယ်လို့မိုးလေဝသသုတေသီအွန်လိုင်းခန့်မှန်းတဲ့အကြောင်းကိုဖော်ပြပေးပါမယ်။မိုးလေဝသသုတေသီအွန်လိုင်းကတော့ဒီနေ့ဇန်နဝါရီလ23ရက်နေ့မွန်တယ်12နာရီအချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်။ Meteo Blue Update အရာတော့မွန်ပြည်နယ်မှာမိုးရွာနိုင်တဲ့နေ့ကတော့ဇန်နဝါရီလ26ရက်28ရက်နေ့တွေဖြစ်ပြီးရွာရဲရွာနှုန်း40ရာခိုင်နှုန်းရှိပါတယ်။မိုးရွာချိန်ဟာ10မီလီမီတာခန့်ရွာသွန်းနိုင်တယ်လို့ဆိုပါရယ်။ကရင်ပြည်နယ်မှာတော့မိုးရွာနိုင်တဲ့နေ့ဟာနာမည့်ဇန်နဝါရီလ25ရက်26ရက်28ရက်28ရက်နေ့တွေဖြစ်ကြပြီးတော့ရွာရန်ရှာနှုန်းဟာ55ရာခိုင်နှုန်းရှိကမိုးရွာချိန်ဟာ17မီလီမီတာခန့်ရှိတယ်လို့ဆိုပါရယ်။တရင်းနိုင်အတိုင်းထဲမှာတော့မိုးရွာနိုင်တဲ့နေ့တွေဟာဒီနေ့ဇန်နဝါရီလ23ရက်24ရက်25ရက်26ရက်28ရက်28ရက်နေ့တွေဖြစ်ပြီးရွာရဲရွာနှုန်းဟာ85ရာခိုင်နှုန်းရှိကမိုးရွာချိန်ဟာ15မီလီမီတာခန့်ရွာသွန်းနိုင်တယ်လို့ဆိုပါရယ်။ရန်ကုန်တိုင်းအရှေ့ပိုင်းခရမ်းသုံးကွာမှာတော့မိုးရွာနိုင်တဲ့နေ့ဟာဇန်နဝါရီလ28ရက်နေ့ဖြစ်ပါရယ်။ရွာရဲရွာခိုင်နှုန်းကတော့15ရာခိုင်နှုန်းဖြစ်ပြီးမိုးရွာချိန်ဟာ2မီလီမီတာခန့်ရှိပါရယ်။မန္တလေးတိုင်းအထက်ပိုင်းတပိတ်ချင်းမြို့အထက်မှာတော့မိုးရွာနိုင်တဲ့နေ့ဟာလာမယ့်ဇန်နဝါရီလ25ရက်နေ့ဖြစ်ပြီးရွာရဲရွာနှုန်းဟာ40ရာခိုင်နှုန်းမွေးရချိန်ဟာ5မီလီမီတာခန့်ရွာသွန်းမယ်လို့ဆိုပါရယ်စကိုင်းတိုင်းအလဲပိုင်းနဲ့အထက်ပိုင်းမွေးရနိုင်တဲ့နေ့တွေကတော့ဇန်နဝါရီလ25ရက်နေ့မှာရွာရဲရွာနှုန်း50ရာခိုင်နှုန်းရှိပြီးတော့မွေးရချိန်က10မီလီမီတာခန့်ရှိပါရယ်ချင်းပြည်နယ်မှာမွေးရနိုင်တဲ့နေ့ဟာဇန်နဝါရီလ24ရက်နဲ့25ရက်မှာရွာရဲရွာနှုန်း85ရာခိုင်နှုန်းရှိပြီးတော့မွေးရချိန်ဟာ15မီလီမီတာခန့်ရှိပါမယ်ကရင်ပြည်နယ်မှာတော့မွေးရနိုင်တဲ့နေ့ဟာဇန်နဝါရီလ25ရက်26ရက်28ရက်နေ့တွေဖြစ်ပြီးတော့ရွာရဲရွာနှုန်း50ရာခိုင်နှုန်းမိုးရချိန်ဟာ4မီလီမီတာခန့်ရှိပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမိုးရွာနိုင်တဲ့နေ့ဟာဇန်နဝါရီလ25ရက်26ရက်28ရက်နေ့တွေမှာရွာရဲရွာနှုန်းဟာ55ရာခိုင်နှုန်းရှိပြီးတော့မိုးရချိန်ဟာ12မီလီမီတာခန့်ရှိပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းမှာမိုးရွာနိုင်တဲ့နေ့တွေဟာဇန်နဝါရီလ26ရက်နဲ့28ရက်နေ့ဖြစ်ပြီးတော့ရွာရဲရွာနှုန်းဟာ55ရာခိုင်နှုန်းရှိပါမယ်။မိုးရချိန်ဟာ3မီလီမီတာခန့်ရှိပါမယ်။ရှမ်းပြည်နယ်တောင်ပိုင်းမိုးရွာနိုင်တဲ့အခြေအနေမရှိပဲပြားပြည်နယ်မှာလည်းမိုးရွာနိုင်တဲ့အခြေအနေမရှိပါဘူး။ဒါအပြင် AR တိုင်း၊ပဲခူးတိုင်း၊မကွေးတိုင်း၊မန္တလေးတိုင်းအောင်ပိုင်းနေပြည်တော်တိုင်းနေပြည်တော်ရခိုင်ပြည်နယ်မှာမိုးရွာသွန်းနိုင်မယ့်အခြေအနေမရှိဘူးလို့မလို့သာသူတေသိဝန်နိုင်ကခန့်မှန်းခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့2024ခုနှစ်ဇန်နဝါရီလ24ရက်နေ့မှာတော့ကော့တောင်ပုံပြင်တနင်္လာနေ့ဘိမျိုးဒေသတွေမှာမိုးရွာသွန်းနိုင်တယ်လို့မလို့သာစစဆန်ကခန့်မှန်းထားတာဖြစ်ပါတယ်။2024ခုနှစ်ဇန်နဝါရီလ23ရက်နေ့နဲ့24ရက်နေ့တွေမှာမြန်မာတိုင်းနိုင်ငံလုံးမှာရာသီဥတုအင်းမြကျေးလင်းတာယာနေမှာဖြစ်ပြီးတော့ဇန်နဝါရီလ25ရက်နေ့မှာတော့ချင်းပြည်နယ်စကိုင်းတိုင်းရှမ်းပြည်နယ်မြောက်ပိုင်းဒေသတွေမှာမိုးရွာနိုင်ပြီး26ရက်28ရက်နေ့တွေမှာတော့ AR တိုင်းရှမ်းကုန်တိုင်းပဲခူးတိုင်းမွန်ပြည်နယ်ကရင်ပြည်နယ်ကယားပြည်နယ်ရှမ်းပြည်နယ်စကိုင်းတိုင်းနဲ့ကချင်ပြည်နယ်ဒေသတွေမှာမိုးရွာသွန်းနိုင်တယ်လို့ဆိုပါတယ်ရက်ကြိုခန့်မှန်းပေးထားပြီးလည်းဖြစ်တယ်လို့ဆိုပါတယ်2024ခုနှစ်ဇန်နဝါရီလ25ရက်နေ့မှာတော့ပုံနာကျုံကြောက်တော်ပလဝကံပလက်မတူပြီးမေတ္တာကြောက်ထူထီလင်ကံကောဖလန်ထန်တလန်ဟာကာတီတိန်တွန်းဆန်ခမ်းပံမော်လိုက်ကလေးကလေးဝမင်းကင်ရှားကြီးကနေဘူးတလင်းမုံရွာအရာတော်လှတော်ဝက်လက်ဟန်လင်းကြောင်မြောင်းရွှေဘူးခင်ဦးရှိဦးဒီပဲရင်ကံထူးမှာဒဇင်ကာဘူးဇီးကုံထန်းကုံကံပလူဒေတာတွေမှာမိုးရွာသွန်းမယ်လို့ဆိုပါတယ်ဒါအပြင်ဇန်နဝါရီလ26ရက်နေ့မှာတော့ပဲခူးတိုင်းမှာမိုးရွာသွန်းနိုင်ပြီးတော့ AR တိုင်းရှမ်းကုန်တိုင်းမှာမိုးများနိုင်တယ်လို့ဆိုပါရယ်ဆက်လက်ပြီးတော့ဒီနေ့ဇန်နဝါရီလ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်မြန်မာနိုင်ငံအထက်ပိုင်းနဲ့လယ်ပိုင်းမှာအနောက်မြောက်နေရာတိုက်ခတ်နိုင်ပြီးတောင်ပိုင်းမှာအရှေ့တောင်နေရာတိုက်ခတ်နေနိုင်ပါတယ်ဆောင်းမုတ်တုံချီကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာညအပူချိန်တွေကျဆင်းပြီးတော့ဆက်လက်အေးနေနိုင်ပြီးမြဝကျွန်းပေါ်ဒေသတွေမှာပြန်လည်အေးပေါ်သွားနိုင်ပါတယ်။နောက်ပိုင်းမှာတော့ရခိုင်ပြည်နယ်၊ချင်းပြည်နယ်၊ကချင်ပြည်နယ်၊စကိုင်းတိုင်း၊မန္တလေးတိုင်း၊မကွေးတိုင်း၊ရှမ်းပြည်နယ်၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တွေမှာမြို့လူတွေကျဆင်းပါမယ်။အရှိဘင်္ဂလားပင်လယ်မှာတော့ဖြစ်ပေါ်နေတဲ့အေးလိုင်းဟာအင်အားရောကျလာနေပါတယ်။ဘင်္ဂလားပင်လယ်အခြေအနေဟာဘင်္ဂလားပင်လယ်တောင်ပိုင်းမှာတိမ်သိမ့်တဲ့ဖြစ်ထွန်းနိုင်ပြီးတော့ကျန်ဘင်္ဂလားပင်လယ်အော်နဲ့ကပ်လီပင်လယ်ပြင်မှာတာယာပါမယ်။မိုးချင်တွေဟာတနည်းလုံးမှာတာယာပါမယ်။မြမပင်လယ်ပြင်အခြေအနေကတော့ရခိုင်ကံယူရန်တက်မှာတော့မြောက်အနောက်မြောက်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်တိုက်ခတ်နိုင်ပြီးတော့လှိုင်းတင်တဲ့ရှိပါမယ်။မြဝကျုံပေါ်မုံတမကွိနဲ့3နာရီကံရံပန်းမှာတော့အရှိတောင်ဘက်ကလေဟာတနအီကို9မိုင်ကန်တိုက်ခတ်နိုင်ပြီးလှိုင်းတင်တဲ့ရှိနိုင်တယ်လို့ဆိုပါရစေ။
ဆက်လက်ပြီးတော့2024ခုနှစ်ဇန်နဝါရီလ23ရက်နေ့ဒီနေ့မိုးလဲ2နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဒီနေ့မနက်9နာရီခွဲချိန်တိမိုးလေဝသတိုင်းထွာချက်တွေရတော့လွန်ခဲ့တဲ့24နာရီအတွင်းကနေပြီးတော့ပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့ကယားပြည်နယ်မှာအများအပြားတာယာခဲ့ပြီးတော့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာတိမ်သင်းတက်ဖြစ်ထွန်းခဲ့ပါတယ်။ညအပူချိန်တွေဟာ3နာရီတိုင်းဒေသကြီးနဲ့ချင်းပြည်နယ်မှာဇန်နဝါရီလရဲ့ပြင်းမြအပူချိန်အောက်3ဒီဂရီစင်တီဂရိတ်နဲ့ရောင်တိုင်းဒေသကြီးကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာဇန်နဝါရီလရဲ့ပြင်းမြအပူချိန်အောက်2ဒီဂရီစင်တီဂရိတ်လျော့နေခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာဇန်နဝါရီလရဲ့ပြင်းမြအပူချိန်ကတည်းကရှိခဲ့ပါတယ်။ထို့ကြောင့်ညအပူချိန်တွေဟာဟာကားမြို့မှာ3ဒီဂရီစင်တီဂရိတ်၊ဟဲဟိုမြို့မှာ3ဒီဂရီစင်တီဂရိတ်နဲ့ကြောင်မဲမြို့နန်းဆန်မြို့ရှမ်းပြည်နယ်တောင်ပိုင်းလွိုင်းလင်းမြို့မိုင်းရမ်းမြို့တိတိမ်မြို့နဲ့ပြိုးလင်းမြို့မှာ4ဒီဂရီစင်တီဂရိတ်စီဖြစ်ကြပါတယ်။မင်္ဂလာပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပင်မြောက်ပိုင်းမှာအများအပြားတာယာပြီးကပ်ပလီပင်လယ်ပင်တောင်ပိုင်းနဲ့မင်္ဂလာပင်လယ်ပေါ်မှာတိမ်နှင်းငယ်ကနေတိမ်သင်းတဲ့ဖြစ်ထွန်းပါမယ်။မြက်ဖတ်မင်းကျေးဒီခံမှန်းချက်ကတော့တင်းနိုင်တိုင်းဒေသကြီးမှာနေရာကွက်ကြားမိုးနှင်းငယ်ထင်ရှားလာပါမယ်။ရွာရံရှာနှုန်း60ဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအထက်ပိုင်းမန္တလေးတိုင်းဒေသကြီးမိုးတိုင်းဒေသကြီးရောက်တိုင်းဒေသကြီးအီအိုင်တိုင်းဒေသကြီးကချင်ပင်နဲ့ရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းနဲ့ရခိုင်ပြည်နယ်မှာတိမ်သင်းတဲ့ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာအများအပြားသာရပါမယ်။မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းသင်းတဲ့ရှိပါမယ်။တိုင်းမြစ်ဟာမြမကင်ရန်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာ3ဘေကနေ6ဘေကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်မှာညပူချိန်ရဲ့အနည်းငယ်လျော့နေပါမယ်။နေပြည်တော်နဲ့နေထိုင်အတွက်ကတော့မြက်ပတ်မြက်ချိန်ဒီခံမှန်းချက်ဟာအများအပြားသာရပါမယ်။ရန်ကုန်မြို့နယ်နေထိုင်အတွက်ကတော့မြက်ပတ်မြက်ချိန်ဒီခံမှန်းချက်ဟာအများအပြားသာရပါမယ်။မန္တလေးမြို့နယ်နေထိုင်အတွက်ကတော့မြက်ပတ်နောက်ချိန်ဒီခံမှန်းချက်ဟာအများအားဖြင့်တာယာပါမယ်ဆက်လက်ပြီးတော့2024ခုနှစ်ဇန်နဝါရီလ23ရက်နေ့ဒီနေ့မနက်7နာရီခွဲချိန်ပင်လယ်ပြင်ခရီးတွင်မိုးလေဝသခံမှန်းချက်ကိုဖော်ပြပေးပါမယ်မြင်းလာပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းမှာအများအားဖြင့်တာယာပြီးတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မြင်းလာပင်လယ်အော်မှာတိမ်နှင်းငယ်ကနေတိမ်သင်းတဲ့ဖြစ်ထွန်းပါမယ်ရောင်ကနေ3နာရီကံနဲ့တက်လျှောက်ပင်လယ်ပြင်ခရီးတွင်မိုးလေဝသခံမှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာတိမ်သင်းတဲ့ဖြစ်ထွန်းပါမယ်မြင်းတာနေနဲ့ကတော့ငါးမိုင်ရှိပင်နေပြာအရှိတာမို့အရှိမြောင်းကိုတနအိုင်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းချင်းနေဟာလှိုင်းနှင်းငယ်ကနေလှိုင်းသင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာ4ဘေကနေ9ဘေကရှိပါမယ်။ရောင်ကနေရခိုင်ကမ်းရံတက်လျှောက်ပင်လယ်ပြင်ခီးတွင်မလူသားခံမှန်းချက်ကတော့ဒီနေ့မွန်တဲကနေနောက်24နာရီအတွင်းမှာတိမ်သင့်တဲ့ချစ်ထုံးပါမယ်။မြင်တာနေနဲ့ကတော့9မိုင်ရင်းပြင်းနေပြီဟာမြောက်ဓာမို့အနောက်မြောက်ကိုတနအိုင်ကိုပင်လယ်မိုင်9မိုင်ကနေ10မိုင်တစ်ခါတရံ25မိုင်ရှိပါမယ်။လှိုင်းချင်းနေဟာလှိုင်းနှင်းငယ်ကနေလှိုင်းသင့်တဲ့ရှိပါမယ်။လှိုင်းမြင့်ဟာ4ဘီကနေ9ဘီကရှိပါမယ်။ဆက်လက်ပြီးတော့2024ခုနှစ်ဇန်နဝါရီလ23ရက်နေ့ဒီနေ့မနက်9နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။မြန်မာပင်လယ်အခြေအနေကတော့မြန်မာပင်လယ်အမြောက်ပိုင်းမှာအများအပြားသာယာပြီးတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့မြန်မာပင်လယ်အော်မှာတိမ်နှင်းငယ်ကနေတိမ်သင်းတဲ့ဖြစ်ထွန်းပါမယ်။ဒီနေ့ညနေချိန်ဒီခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးထပ်ပိုင်းဘူးတိုင်းဒေသကြီးရောက်တိုင်းဒေသကြီးအီအိုင်တိုင်းဒေသကြီးသတင်းနိုင်တိုင်းဒေသကြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်မှာတိမ်သင်းတဲ့ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တွေမှာအများအပြားသာယာပါမယ်။မြန်မာပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းသင်းတဲ့ရှိပါမယ်။လှိုင်းမြင့်ဟာမြန်မာကန်ရက်တက်ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်မှာ၄ဘီကနေ9ဘီကရှိပါမယ်။နောက်နေ့အတွက်ခံမှန်းချက်ကတော့နေပြည်တော်စကိုင်းတိုင်းဒေသကြီးမြန်လေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပုံတိုင်းဒေသကြီးရောင်တိုင်းဒေသကြီးအီအော်ရီတိုင်းဒေသကြီးချင်းပြည်နယ်နဲ့ရခိုင်ပြည်နယ်မှာညပူချိန်ကအနည်းငယ်လျော့နေပါမယ်။နေပြည်တော်နဲ့နေထိုင်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းချက်ဟာအများအပြားသာရပါမယ်။ရောင်မြို့နယ်နေထိုင်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းချက်ဟာအများအပြားသာရပါမယ်။မန္တလေးမြို့နယ်အနည်းထိုင်အတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းချက်ဟာအများအပြားသာရပါမယ်ရှင်။